ာရှရဲ့အကြီးမားဆုံးဓာတ်ပုံပြပွဲကို Golden Villa Maha Banula Banjane နဲ့ပြည်သူ့အကြီးမှုဌာနတို့အသီးသီးခင်ကျင်းပြသသွားမှာဖြစ်ပြီးပြပွဲများလှုပ်ရှားမှုဆောင်ရွက်မှုများဓာတ်ပုံမှတ်တမ်းတို့များခင်ကျင်းပြသခြင်းနဲ့အခြားလှုပ်ရှားမှုအစီအစဉ်များပါအခမဲ့ဝင်ရောက်ဆွေးနွေးပါဝင်နိုင်မှာဖြစ်ပါတယ်ဓာတ်ပုံပြပွဲသတင်းစာရှင်းလင်းပွဲကို February 19ရက်နေ့နနက်10:00ကရန်ကုန်မြို့ပြည်သူ့ရေးကြီးမှုဌာနမှာပြုလုပ်ခဲ့ပါတယ်ဆက်တဲ့ချိန်မှာရန်ကုန်ဓာတ်ပုံပြပွဲကို2019ခုနှစ် February 18ရက်နေ့မှာမတ်လ4ရက်နေ့ထိကျင်းပသွားမှာဖြစ်ပြီးရာသီဥတုဖောက်ပြန်ပြောင်းလဲမှုတရားမဝင်တော်ရန်တရိစံဤဖောက်ကားရောင်းဝယ်မှုလူသားမျိုးနွယ်တို့ကိုအလင်းမြန်ချင်းချောင်းနေတဲ့အကြောင်းအများနဲ့ပတ်သက်ပြီးဓာတ်ပုံမှတ်တမ်းဇလန်တူ200ကျော်ကိုမြန်မာနိုင်ငံသားမကကဘာတဝန်းမှဓာတ်ပုံပညာရှင်များကပြသသွားမှာလည်းဖြစ်ပါတယ်ဓာတ်ပုံပြပွဲကျင်းပခြင်းရည်ရွယ်ချက်ကိုရန်ကုန်ဓာတ်ပုံပြပွဲတည်ထောင်သူဒါရိုက်တာခရော့စတိုလိုဗီကပြောပါတယ်ကျွန်တော်တို့ပွဲကျင်းပခြင်းရည်ရွယ်ချက်ကအရေးကြီးတဲ့နိုင်ငံတွေအတွင်းမှာဖြစ်နေတဲ့အရေးကြီးတဲ့ကိစ္စရပ်တွေကိုတင်ပြချင်တာပေါ့ဓာတ်ပုံတွေကတစ်ဆင့်အရေးကြီးတဲ့ကိစ္စတွေကဘာတွေလဲဆိုတော့တဘာဝပတ်ဝန်းကျင်နဲ့ဆိုင်တဲ့ကိစ္စတွေလူမှုရေးပြဿနာတွေလူအခွင့်အရေးနဲ့ဆိုင်တဲ့ကိစ္စတွေပြပွဲပြိုင်ပွဲတွေကိုကျင်းပတာပါပြပွဲကိုလာတဲ့နိုင်ငံတကာဓာတ်ပုံဆရာတွေပြည်တွင်းဓာတ်ပုံဆရာတွေတယောက်နဲ့တယောက်တွေ့ဆုံကြတယ်မိတ်ဖွဲ့ကြတယ်ချစ်ခင်ကြတယ်အဲ့လိုဖြစ်လာစေတာကလည်းရွယ်ချက်တစ်ခုပါအားလုံးကအခမဲ့ဖြစ်ပါတယ်ထူးခြားမှုကတော့ဒီနှစ်မှာပြည်တွင်းပြည်ပဓာတ်ပုံဆရာ100ကျော်ကိုဖိတ်ကြားထားတာပဲဖြစ်ပါတယ်ပြသမဲ့အရေးကြီးတဲ့အကြောင်းအရာတွေဖြစ်တဲ့ရာသီဥတုပြောင်းလဲမှုအခြေအနေကလေးလုံသမားကိစ္စတောရင်တိရစ္ဆာန်တွေကိုဘယ်လိုထိန်းသိမ်းမလဲစတဲ့အကြောင်းအရာတွေကိုပြသသွားမှာဖြစ်ပါတယ်အဆိုပါဓာတ်ပုံပြပွဲမှာနိုင်ငံတကာမှနာမည်ကြီးဓာတ်ပုံဆရာများအပြင်2018ခုနှစ်ကရန်ကုန်ဓာတ်ပုံပြပွဲအဖွဲ့ကစီစဉ်ကျင်းပခဲ့တဲ့ဓာတ်ပုံပြပွဲနဲ့တင်နန်းတို့တွင်ပါဝင်ခဲ့ကြတဲ့ကြရားချင်းနဲ့ရခိုင်ပြည်နယ်တို့မှလူနည်းစုတိုင်းသားတွေလက်ရာတွေကိုလည်းတွေ့မြင်နိုင်မှာဖြစ်ပါတယ်ဆက်တဲ့ချိန်မှာဓာတ်ပုံပြပွဲကို Golden Villa တွင်ဖွင့်ပွဲအခမ်းအနားနဲ့အတူဓာတ်ပုံအမှုပညာပြပွဲများဖြင့် February 25ရက်နေ့၌ဖွင့်လှစ်မှာဖြစ်ပြီးဒါပြင်မဟာဗဒုလပန်းချင်မှာဓာတ်ပုံကြေးရပြပွဲကို February 22ရက်နေ့မှာ24ရက်နေ့ထိကျင်းပသွားမှာဖြစ်တဲ့အပြင် LED ဖန်သားပြများပေါ်တွင်ဓာတ်ပုံဇလန်းများပြာကန်းများဓာတ်ပုံစတူဒီယိုများအပြင်မိသူမဆိုမိမိတို့ရဲ့မိသားစုဓာတ်ပုံအဟောင်းများကို Digital ဓာတ်ပုံဖြစ်ပြလဲနိုင်ပြီးမြန်မာမော်ကုန်းစီမံကိန်းများမှာပါဝင်နိုင်တဲ့ Digitalization Boost အစီအစဉ်လည်းပါဝင်မှာဖြစ်ပါတယ်ရန်ကုန်ဓာတ်ပုံပြပွဲကို February 24ရက်နေ့မှာဓာတ်ပုံပြိုင်ပွဲနဲ့ကျင်းသစ်ရေးကြီးမှုဌာနမှာပိတ်သိမ်းသွားမှာလည်းဖြစ်ပါတယ်